ခါမှာတော့တနင်္ဂနွေနေ့တိုင်းတင်ဆက်ပေးနေတဲ့လူရုနဲ့ကျမရဲ့အစီအစဉ်လေးရောက်ပါပြီ။ဘာအကြောင်းသိရမလဲကိုသိန်းထားရရှင်။ဟုတ်ကဲ့နန်းလောင်ကြီးအခုတော့လူတိုင်းစိုးရိမ်ကြောက်နေကြတဲ့ဝူဟန်ဗိုင်းရပ်စ်နဲ့ပတ်သက်ပြီးတော့ပဲပြောပြချင်ပါတယ်။ဝူဟန်ဗိုင်းရပ်စ်လို့အလွယ်ခေါ်နေကြတဲ့ကိုရိုနာဗိုင်းရပ်စ်ကရတဲ့ရောဂါ COVID-19 ကူးစက်ပြန့်နှံ့မှုတွေကိုကာကွယ်တဲ့နေရာမှာလက်သန့်ရှင်းရေးကအင်မတန်ရေးကြီးပါလေ။ဒါကြောင့်လူတူးချင်းစီလိုက်လက်သန့်ရှင်းရေးကိုဂရုစိုက်ပြီးတော့ယောဂကူးစက်နိုင်တဲ့နည်းလမ်းတွေကိုတတ်နိုင်စမြောက်ရှောင်ကျဉ်ဖို့လိုပါလေ။ဒေါက်တာတန်စောကလူတူးနဲ့ကျန်းမာရေးအစီအစဉ်မှာတင်ဆက်ပေးထားပါပါခင်ဗျာ။ဝူဟန်တိုကျိုယောဂကို COVID-19 လို့ကမ္ဘာကျန်းမာရေးအဖွဲ့ကနေနာမည်သတ်မှတ်ပေးလိုက်ပြီးဖြစ်ပါတယ်။ဖေဖော်ဝါရီလ19ရက်နေ့အထိတရုတ်နိုင်ငံမှာ COVID-19 ယောဂကူးစက်ခံရသူအရေအတွက်9000ကျော်ရှိနေပြီးအသက်သေဆုံးရသူဦးရေဟာ1800ကျော်အထိကိုရောက်ရှိနေခဲ့တာပါ။နိုင်ငံတချို့မှာလည်းကူးစက်ခံရသူအရေအတွက်တိုးပွားလာနေတယ်လို့အသက်သေဆုံးမှုတွေလည်းရှိလာတာကိုတွေ့နေရပါတယ်။တရုတ်နိုင်ငံကနေစတင်ဖြစ်ပွားပြန့်နှံ့ခဲ့တဲ့ COVID-19 ရောဂါကြောင့်တရုတ်နိုင်ငံအပါအဝင်တကမ္ဘာလုံးရဲ့စီးပွားရေးမှာထိခိုက်ဆုံးရှုံးမှုတွေရှိခဲ့တယ်လို့လည်းသိရတာပါ။စီးပွားရေးဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတွေမှာ COVID-19 ရောဂါကူးစက်ပြန့်နှံ့မှုကြောင့်ကျန်းမာရေးနဲ့စီးပွားရေးကဏ္ဍတွေမှာတည်တာတဲ့ထိခိုက်ဆုံးရှုံးမှုတွေကြုံတွေ့ခဲ့ရတာကြောင့်မြန်မာနိုင်ငံမှာသာ COVID-19 ရောဂါကူးစက်ပြန့်နှံ့ခဲ့မယ်ဆိုရင်ဘလောက်အထိထိခိုက်ဆုံးရှုံးမှုတွေရှိလာနိုင်မလဲဆိုပြီးကြံကျင်သူတွေကစိုးရိမ်ပူပန်နေကြတာပါ။ကျမရင်းနဲ့ပတ်သက်တဲ့အရေးပေါ်အခြေအနေမှာမြန်မာနိုင်ငံကျမရင်းနဲ့အာဂသာဝန်ကြီးဌာနကနေပြီးတော့သတင်းအမှောင်ချမှုတွေမပြုတ်လို့ပဲအချိန်နဲ့တပင်းညီကျမရင်းသတင်းတွေကိုထုတ်ပြန်ပေးလျက်ရှိတာကြောင့်ပြည်သူလူထုအနေနဲ့ကျမရင်းသတင်းတွေကိုတည်တည်ချာချာနားထောင်ပြီးတူးနဲ့တူးလက်ဆင့်ကမ်းပြောပြပေးဖို့လိုတယ်လို့ပြည်သူ့ကျမရင်းတက္ကသိုလ်မှအငြင်းစားပါမောက္ခတူးဖြစ်သူဒေါက်တာဒေါက်ခေမာများကအခုလိုပြောပါတယ်အခုအချိန်မှာတော့ကိုယ့်ရဲ့ကိုယ့်နိုင်ငံရဲ့အခြေအနေကိုလည်းဒီပေါ့နော်ကျမတို့ချီမှာဘုံကော်မတီလည်းဖွဲ့စည်းဖြစ်တယ်ကျမရင်းနဲ့အာဇာဝန်ကြီးဌာနကလည်းအင်တာအတိုင်းလုံးနာဖြစ်တယ်အချိန်နဲ့တပြေးချိန်နဲ့တဲ့တွေကိုထုတ်ပြန်ပေးရဖြစ်တယ်။ဘာမှလည်းတင်းတွေအပေါင်းချဖုံးကွယ်တာမရှိဘူး။အဲ့ဒါအတွက်ကြောင့်မို့တင်းတွေကိုတိုင်းပြီးတော့ထုတ်ပြန်တဲ့တင်းတွေကိုတော့တခြားနားထောင်စေချင်တယ်။တောက်တဲ့တယောက်လည်းလက်ဆင့်ကမ်းပြီးပြောရမယ်။ဟိုပေါ့နော်ကိုကတင်းနားထောင်နိုင်မယ်။ခြားလူနားထောင်နိုင်ချင်မှနားထောင်မယ်။ကိုဝမ်းရေးအတွက်ဖြည့်ရှင်းနေရတယ်ရှိရဲ့။အဲ့လိုလူတွေကိုလည်းကိုကလက်ဆင့်ကမ်းနိုင်ရမယ်ပေါ့နော်။COVID-19 ယောဂကူးစက်မခံရအောင်သတိပြုနေထိုင်တဲ့နေရာမှာနှာခေါင်းစီးတက်ဆင်ဖို့နဲ့လက်တန်ရှင်းအောင်ထားဖို့တွေကိုဦးစားပေးပြောဆိုနေကြတာပါနှာခေါင်းစီးတက်ဆင်တာထက်စာရင်လက်တန်ရှင်းရေးကိုပိုပြီးကူးစိုက်ကြဖို့လည်းမြန်မာနိုင်ငံမှာရှိတဲ့ဆရာဝန်ကြီးတွေကတိုက်တွန်းအကြံပေးနေကြတာကိုတွေ့ရပါတယ်လက်တန်ရှင်းရေးကိုဘယ်လိုကူးစိုက်သင့်ပါတလဲလို့မေးကြည့်တဲ့အခါသွေးရောဂါဆိုင်ရာအထူးကူဆရာဝန်ကြီးဖြစ်သူပမောက္ခဒေါက်တာဒေါ်စပယ်ဖြူကအခုလိုပြောပါတယ်ကျွန်တော်တို့ရဲ့အဓိကသည်လက်ပါပဲကျွန်တော်တို့ဒီလက်ကနေပြီးတော့ယောဂပိုးတွေကိုကိုရဲ့ကိုခန္ဓာအပြင်ကနေပြီးတော့ကိုကိုခန္ဓာစီကိုတည်ဆောင်တဲ့အဓိကဖြစ်တဲ့ကြောင့်မလို့ကျမတို့ဟာလက်ကိုစနစ်တကျဆေးဖို့လိုပါတယ်။ဘာလို့ပဲကင်ပြီးတိုင်းကင်ပြီးတိုင်းထိမိပြီးတိုင်းထိမိပြီးတိုင်းလက်ဆေးဖို့လိုပါတယ်။အများတန်းရေဆက်ပြာနဲ့ဆေးတာအကောင်းဆုံးပါပဲ။ဒါရင်နဲ့မဆေးနိုင်ဘူးဆိုတော့ 70% echo ဟောပါတဲ့ hand gel စီနဲ့လည်းကျမတို့ဆေးလို့ရပါတယ်။COVID-19 ယောဂပိုးရှိတဲ့သူချောင်းဆူနာချီလိုက်ရကနေထွက်လာတဲ့အမှုံမွားတွေကနေတဆင်အရာဝတ္ထုတွေပေါ်မှာတင်ကြံနေတဲ့ယောဂပိုးတွေကိုလက်နဲ့ကင်တွယ်မိတဲ့အခါယောဂပိုးမတွေဟာလက်မှာကပ်ပါလာတာဖြစ်ပါတယ်။ယောဂပိုးမပေနေတဲ့လက်ဟာမျက်နှာနဲ့နှာခေါင်းတဝိုက်ကိုရောက်မလာခင်မှာလက်ကိုဆက်ပြာရည်တုံးပြီးဆေးကြောတာပဲဖြစ်ဖြစ်ဟန်းကျယ်လို့ခေါ်တဲ့လက်တန့်စင်ဆေးရည်နဲ့ဆေးကြောတာပဲဖြစ်ဖြစ်ဆေးကြောတန့်စင်ပေးဖို့လိုတယ်လို့အထွေထွေယောဂအထုကူဆရာဝန်ကြီးဖြစ်သူဒေါက်တာဦးမောင်ကျော်နိုင်ကပြောပါတယ်။နော်ယောဂရှိတဲ့လူကနေထွက်လာတဲ့အမှုံမွားဒီသရေဆက်ကလေးတွေနဲ့ထိတွေ့နေတဲ့เนาะအရာဝတ္ထုပစ္စည်းတွေကိုကိုယ့်လက်နဲ့ကင်တွယ်မိပြီးတော့ကိုယ့်ရဲ့နှာခေါင်းပတ်စပ်နာရောက်ရှိမယ်ဆိုရင်ကူးစက်သွားနိုင်တယ်။ဒါကြောင့်မလို့ဝူဟန်ဗိုင်းရပ်စ်ကာကွယ်ရေးအတွက်အရေးကြီးဆုံးချက်တစ်ချက်ကိုပြောပြပါဆိုရင်เนาะလက်ဆေးဖို့ဖြစ်ပါတယ်။လက်ကဘယ်ချိန်ဆေးရမှာလဲကိုယ့်ရဲ့မျက်နှာနှာခေါင်းမျက်စိနားတွိုက်ကိုကိုယ့်လက်ကိုမသွားခင်မှာဆေးထားရင်အကောင်းဆုံး။ကြံတဲ့ပစ္စည်းပစ္စည်းတွေကင်တွယ်တဲ့ပြီးတာနဲ့ဆရာတို့ကလက်ဆေးဖို့လိုတယ်ပေါ့နော်။အထူးသဖြင့်တော့ဆေးုံဆေးပေကန်သွားပြီးနော်ပြန်လာပြီဆိုရင်ကိုယ့်ရဲ့ဒီမျက်နှာနားကိုလက်မရောက်ခင်မှာလက်ဆေးကြောဖို့ကအရေးကြီးဆုံးပြောပါတယ်ဒုတိယချက်ကတော့ခန္ဓာကဒီဆရာတို့နှာခေါင်းစည်းတွေကိုစနစ်ကျသုံးဆွဲဖို့ပေါ့နော်နှာခေါင်းစည်းတက်ဆင်ထားတာနဲ့လက်တန်ရှင်းအောင်ကူးစိုက်တာတွေအပြင်ကိုယ်ခံဆွမ်းအားကောင်းမနေအောင်နေထိုင်စားတောက်တာဟာလည်း COVID-19 ရောဂါမကူးစက်အောင်ကာဝယ်တဲ့နေရာမှာအရေးပါတယ်လို့သိရပါတယ်လူထုထက်တဲ့နေရာတွေကိုမသွားမီအောင်တက်နိုင်သလောက်ရှောင်ကျဉ်ပြီးကိုယ်ခံဆွမ်းအားကောင်းမနေအောင်နေထိုင်စားတောက်ထားဖို့လိုတယ်လို့အငိမ့်စားပေါမောက်ခဒေါက်တာဒေါ်ခေမာများကအခုလိုပြောပါတယ်လက်တန်ရှင်းရှင်းနေပြီးတော့ကိုယ်ခံအားအကောင်းအောင်ကိုယ့်ကိုအားရှိရအစားစားပေါ့နော်ဒီဆီဦးထွက်ပတ်တွေဆောင်တော့ပြောတာမဟုတ်ပါဘူးကွာကိုအတီတီပဲဆဟင်းရယ်ပဲစားစားထမင်းပဲစားစားဟာရပြေအောင်ပေါ့နော်စားပါတယ်ပေါ့နော်ဒီပုံမှန်ပြည်သူတွေအတိုင်းပါပဲပေါ့နော်စားလို့ရပါတယ်ပြီးရင်အေးဝအောင်အေးအောင်ပေါ့နော်ကို့အလုပ်ကြောင့်မလုပ်ချိန်ထားလို့အခုဆရာမတို့ရှိမှဟိုဥစား
နေရောညအောင်အိတ်ဖင်းနေတော့မှ Facebook ဆွဲလန်းကြတာလေနော်အဲ့လိုမျိုးလုပ်ဖယ်နေအိတ်ချိန်ရောအိတ်အိတ်ချိန်ကိုကောင်းကောင်းအိတ်ထားမှသာကုခံအောင်ကောင်းမယ်မအိတ်ထားလို့ရှိရင်ကုခံအောင်မကောင်းတော့ဘူးCOVID-19 ကူးစက်ပြန့်နှံ့မှုကိုကာကွယ်တဲ့နေရာမှာလက်သန့်ရှင်းရေးဟာအရေးကြီးတာကြောင့်လူတူးချင်းစီလိုက်လက်သန့်ရှင်းရေးကိုခရီးဆိုင်ပြီးရောဂါကူးစက်နိုင်တဲ့နည်းလမ်းတွေကိုတက်နိုင်သမျှရှောင်ကျဉ်ဖို့လိုတဲ့အကြောင်းတင်ပြပေးပလိုက်တာဖြစ်ပါတယ်ကျွန်တော်တန်ဆောပါ